အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နေဆိုင်ဂျီရိုနေဗီဒီယိုပြင်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာဆိုရင်ကျွန်တော် OBS မှာကျွန်တော်တို့ mic တွေကိုဘယ်လိုမျိုးချက်ရမလဲဆိုတာကိုကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ OBS Studio ကိုဖွင့်လိုက်ပါဖွင့်ပြီဆိုတာနဲ့ကျွန်တော်တို့ setting တွေကိုသွားမှာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့ဒီထဲမှာကျွန်တော်တို့Mesa ထဲမှာအတန်လည်းမရှိသေးဘူးပေါ့နော်အဲ့ဒီတော့ကျွန်တော် setting တွေကိုသွားမှာပဲ setting ထဲမှာသွားတဲ့အခါမှာကျွန်တော်တို့ audio ကိုသွားရမှာမယ်audio သွားမှာဒီထဲမှာ audio device မှာကျွန်တော်တို့ကြည့်ရမယ် desktop audio ရှိမယ်နောက်ပြီးတော့ mic တွေ audio တွေရှိမှာပေါ့နော်ဒီ mic ထဲမှာဖြစ်တဲ့အတွက်ကျွန်တော်ကတော့ desktop audio မှာတော့မသုံးဘူးဒီ mic audio ဘိုင်းမှာတွေသုံးမှာပေါ့နော်ဒါဆိုရင်ဒီမှာ mic မှာကျွန်တော်တို့က၄ခုရှိတယ်ပေါ့နော်ကျွန်တော် DB1 မှာကျွန်တော်ထည့်မှာဖြစ်ပါတယ်အဲဆိုရင်ဒီ mic မှာကျွန်တော်ကဘာနဲ့ချိန်ထားလဲပေါ့ကျွန်တော်ကဲတခြားသောကျွန်တော်တို့ရဲ့ဒီ condenser mic တွေနဲ့ချိန်ထားလဲဆိုရင်သူ့ရဲ့ driver တွေကပါနေမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်ကဒီမှာ sound card နဲ့သုံးတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ sound card နာမည်ကဒီမှာ line ပေါ့နော် audio box ကျွန်တော် mic နဲ့သုံးတာဖြစ်တဲ့အတွက်ဒီမှာသူ့ရဲ့ driver ကပါနေမှာဖြစ်ပါတယ်အဲဆိုရင်သူ့ driver ကို select ပေးလိုက်မယ်ပြီးတာနဲ့ကျွန်တော်တို့ apply ကိုနှိပ်မယ်ပြီးရင်okay နေလိုက်မှာပဲပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ mic မှာအတန်ဝင်နေတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီမှာအတန်တိုးနေတယ်ဆိုရင်ကျွန်တော်တို့ကဒီကျွန်တော်ရဲ့ sound card မှာကျွန်တော်အတန်ချဲလို့ရတယ်ပေါ့နော်အတန်ပြန်ပြီးတော့ချဲလို့ရတယ်ကိုပြန်ချိန်လို့ရတယ်အကယ်၍ကိုကအတန်ဒီထက်ကျဲချင်တယ်ကိုရဲ့ mic မှာလည်းကိုက sound card နဲ့မသုံးတာဖြစ်တဲ့အတွက်ဒီထက်လည်းထက်ချဲလို့မရတော့ဘူးဒါဆိုရင်ကျွန်တော်တို့ကဒီထက်ထက်ချဲအောင်ဘယ်လိုလုပ်ရမလဲဆိုရင်တော့ကျွန်တော်ဒီမှာဒီအဆက်34ကို option နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဘယ်မှာလဲဆိုတော့ advanced audio property ကိုနှိပ်လိုက်မယ်ပြီးရတဲ့ကျွန်တော်ဒီနေရာမှာ mic ဆိုတဲ့ဒီနေရာမှာ volume ပေါ့နော်သူ့ရဲ့ volume ကိုကျွန်တော်တို့ level တင်လို့ရတာပေါ့နော် dB တင်လိုက်မယ်အဲဆိုရင်သူ့ကို30လောက်တင်မယ်ဆိုတာအတန်ကမြင့်လာမှာဖြစ်ပါတယ်ကျွန်တော်ထပ်တင်မယ်โอเคဘယ်လောက်ထိတင်နိုင်မလဲပေါ့နော်တင်နိုင်မယ်ဆိုတာအတန်တွေကမြင့်လာတယ်နော်အတန်အရှိပဲဖြစ်လာပြီပေါ့အဲကျွန်တော်တို့ရဲ့ mic ကအတန်တိုးရင်ဆိုရင်ဒီမျိုးလုပ်လို့ရတယ်ပေါ့နော်ကျွန်တော်ရဲ့အတန်ကျယ်လို့ရတယ်ဆိုတော့3ညပဲကျွန်တော်ထားထားမှာပေါ့နော်ပြီးတာနဲ့ကျွန်တော် Chrome ကိုနှုတ်လိုက်မယ်ပြီးရင်ကျွန်တော်တို့ရဲ့ screen ကို record လုပ်မလားဒါမှမဟုတ်ကျွန်တော် streaming လုပ်မယ်ဆိုရင်ဒါကျွန်တော်ရဲ့ live အတန်ကကျွန်တော်ရဲ့ live မှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ screen record မှာပဲဖြစ်ပေါ့နော်အတန်ကဝင်နေမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီနေရာမှာလေးပိတ်ထားတာလားကျွန်တော်တို့သေချာစစ်ရမှာဖြစ်ပါတယ်ဒီနေရာပိတ်ထားလားခဏကျွန်တော်ပြောသလို setting မှာ audio ဘိုင်းမှာသူ့ရဲ့ mic driver နဲ့ချိန်မိသလားဆိုတာကိုကျွန်တော်တို့စစ်ရမှာဖြစ်ပါတယ်ပြီးရတဲ့ apply okay ကျွန်တော်နေရမှာဖြစ်ပါတယ်ပြီးရင် mic အတန်ဝင်နေတာလားမဝင်လားဆိုတာကိုလည်းကျွန်တော်တို့တွေ့နေရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်တို့ OBS Studio မှာကျွန်တော်တို့ mic တွေကိုဘယ်လိုမျိုးချိတ်ဆက်ရမလဲဆိုတာကိုသိပြီလို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတစ်တွေကိုလည်းကျွန်တော်နေနဲ့ဆက်တင်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel ကို subscribe လုပ်ခြင်းဖြင့်အားပေးသွားပါအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်